ทมิโรตารโรตันชินโนวุญิโนอินามาโดเมนิอามิตันชินโนวุญิโนโกภิกขุจิมิตาโอตันชินโนวุญิโนเมพยาจวลาโรมูบาบาดาตุอปาวโนอิณะลงโกปิวะสีโรมูยิฉิลิเมจิมีฌานภิญเลทွန်ตောက်สีโรมูบาวุญิโนเมกโกสิลุตโตมูทะภิญบาดาตุโรอิวุญิโนติตันชินผุสินชินโตยောက်ปาเลมิမြေမျက်နာပြင်သည်လည်းအသည့်ပြုပြင်ခြင်းသို့ရောက်ပါလိမ့်မည်ဆုတောင်းကြဆိုတန်ရှင်သောဝိညာဉ်တော်ဤအလင်းကျေးစုတော်အားဖြင့်ဘာသာသူပေါင်းတို့ကိုတွင်တင်တော်မူပေသောဘုမြတ်စွာဘုရားသခင်၎င်းဝိညာဉ်တော်အားဖြင့်ဖြောင့်မညာကိုနှစ်သက်၍တာယာချမ်းသာခြင်းကိုခံစားရအံ့သောငါကျွန်ုပ်တို့သခင်ယေရှု၏ကုသိုလ်တော်အကျိုးဆက်ကိုထောက်တော်မူ၍ကျွန်ုပ်တို့အားကေမတနာတော်မူပါအာမင်ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုံတော်ရှိပါစေအစာဦးကဘုန်းတော်ကုံတော်ရှိသည့်အတိုင်းယခုမှစ၍ကဘာဆက်ဆက်ရှိပါစေကိုးကွယ်ခြင်းမေတ္တာအထူးသဖြင့်မြင့်မြတ်တော်မူလာသောခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်ပုဂ္ဂိုလ်သုံးပါးတဆူပြားကိုဤနေရာ၌အမှန်ရှိတော်မူကြောင်းကိုကျွန်ုပ်တို့ယုံကြည်ခြင်းရှိပါ၏စိတ်နှလုံးကျွင်းမဲ့ကုရော့ကိုချစ်မြတ်နိုး၍ရိုသေစွာဥချရှိခိုးပါသည်ကျွန်ုပ်ကိုဖန်ဆင်း၍ဟုတ်မှန်သောတရားလင်းတော်သို့ပို့ဆောင်ခြင်းဤညာ၌ကိုလက်မကွာထားတော်မူခြင်းကျေးဇူးတော်ကိုအဘယ်ကဲ့သို့ဆက်တင်နိုင်ပါမည်နည်းဤနေ့တွင်ကျင့်ကြံလှုပ်ဆောင်သမျှကိုကိုရောအားပူဇော်ပါသည်အပြစ်ဒုစရိုက်မှလွတ်ကင်းစေတော်မူပါမည်အကြောင်းနှင့်ဘေးရန်ပေါင်းမှကာကွယ်ဆောင်ရှောက်တော်မူပါမည်အကြောင်းကိုကျွန်ုပ်သည်ညွတ်တွားစွာအတနာရမြက်ခံပါသည်ဗျာအာမင်နေ့စဉ်နဲ့နဲ့ပူဇော်ခြင်းမေတ္တာအိုယေရှုရှင်နှလုံးတော်ဤနေ့၌ကျွန်ုပ်လှုပ်အပ်သမျှကြံအံ့သည်ခံရအံ့သည်သောဒုက္ခများနှင့်ပို့အံ့သည်သောဆုတောင်းမြတ်တာများကိုရွှေစိတ်အကြံတော်နှင့်တလုံးတဝရီထားပြီးလျှင်တန်ရှင်းစင်ကြယ်သောမေရော၏နှလုံးတော်ကိုအမိပြုလျက်ကိုရောအားတင်ပူဇော်ပါသည်အာမင်သခင်ယေရှုစီရင်ထားတော်မူသောမြတ်တာကောင်းကင်ဘုံ၌ကင်းဝတ်တော်မူသောကျွန်ုပ်တို့၏အဖာကိုယ်တော်ဤနာမတော်အားယိုသည်လေးမြတ်ခြင်းရှိပါစေသောကိုတော်ဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်သည်ကဲ့သို့မြေကြီးပေါ်၌လည်းကိုတော်ဤအလိုတော်သည်ပြည့်စုံပါစေသောနေ့စဉ်မပြတ်အလိုရှိအပ်သောအရာအစားတို့ကိုကျွန်ုပ်တို့အားယနေ့၌ပင်ပေးသနာတော်မူပါကျွန်ုပ်တို့ကိုထိခိုက်ကျွလွန်သောသူတို့အားကျွန်ုပ်တို့အခွင့်တို့တကယ်သို့ကျွန်ုပ်တို့၏အပြစ်များကိုလည်းအခွင့်လွတ်တော်မူပါ။နောက်ဆက်ချင်းအမှုတို့၌ကျွန်ုပ်တို့ကိုပါဝင်ခြင်းမရှိစေဘဲလျက်မကောင်းမှုသမျှနှင့်ကင်းလွတ်စေတော်မူပါ။အာမင်။ကောင်းကင်တမန်တော်ကမာရိယာအားနှုတ်ဆက်ခြင်းမြတ်တာ။ဂုံကျေးစုတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်း။ဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်မြတ်စွာဘုရား၏မေရောတန်ရှင်သောမာရိယာယခုမှစ၍ဒီခါနီးတွင်အပြည့်ရှိသူကျွန်ုပ်တို့အဖို့ငါဆုတောင်းပေးတော်မူပါအာမင်တပည့်ကြီးတန်ဃာတော်တို့စီရင်ရေးထားသောယုံကြည်ခြင်းအချုပ်အာလုံးစုံကိုတက်နိုင်တော်မူထားသောမိုးမြေတို့ကိုဖန်ဆင်းတော်မူထားသောခမီးတော်ဖျားကိုယုံကြည်လေးမြတ်ခြင်းရှိပါ၏ခမီးတော်ဤတပါရီသောသားတော်ယေရှုခရစ်တုကျွန်ုပ်တို့၏သခင်သည်တန်ရှင်သောဝိညာဉ်တော်အားဖြင့်ပရိသေရေယူတော်မူ၍ကညာမာရိယာမှဖွားမြင်တော်မူသည်ပုံစီဥပီလာတုမိလက်ထဒုက္ခဆွေရာကျင့်ခံတော်မူ၍တကြိမ်၌
တတ်ထားသဖြင့်အသက်တော်ထွက်၍အလောင်းတော်ကိုတင်းကြိုသည်အောင်နေရာရက်သို့ဆင်းကြွားရမူ၍တတရားနေ့တွင်တေသူလူတို့အစုမှရှင်မြန်ထမြောက်တော်မူသည်ကောင်းကင်ဘုံသို့တက်တော်မူ၍အာလုံးစုံကိုတက်နိုင်တော်မူသောခမည်းတော်ဖျား၏လက်ရာဘက်မှထိုင်၍နေတော်မူသည်ထိုမှရှင်သူတေသူလူတို့ကိုစီရင်စစ်ကြောတော်မူရန်ကြွလာတော်မူလိမ့်မည်ဤအကြောင်းချက်တို့ကိုယုံကြည်လေးမြတ်ခြင်းရှိပါ၏တန်ရှင်သောဝိညာဉ်တော်ဖျားကို၎င်းတန်ရှင်သောကတ္တလိအသင်းတော်ကို၎င်းသူတော်သူမြတ်အပေါင်းတို့သည်တလုံးတော်ရီဖြစ်၍အချင်းချင်းအကျိုးကုသူတို့ကိုခံစားရကြောင်းအပြည့်ဟူသမျှကိုလွတ်ကြောင်းကိုယ်ခန္ဓာရှင်မြန်ထမြောက်မည်အကြောင်းအစဉ်သာဝရအသက်ရှင်မည်အကြောင်းတို့ကိုလည်းယုံကြည်လေးမြတ်ခြင်းရှိပါ၏အာမင်ယုံကြည်ခြင်းမေတ္တာမာယွင်းခြင်းနှင့်ကင်း၍သစ္စာတမာတိနှင့်ပြည့်စုံတော်မူသောဘောထာဝရဘုရားသခင်ကိုရောဤဗျာဒိတ်တော်နှင့်အညီတန်ရှင်သောကတလိအသင်းတော်တွင်တင်သည်များကိုတည်မြဲစွာကျွန်ုပ်ယုံကြည်ခြင်းရှိပါသည်အာမင်မျော်လင့်ခြင်းမေတ္တာအာလုံးစုံကိုတက်နိုင်တော်မူသောအနန္တကရုဏာတနာခြင်းနှင့်ပြည့်စုံတော်မူသောသာရမူယာဂရိတော်၌လည်းအမြဲတည်တော်မူသောဘုရားဝရဖျားသခင်ယေရှုခရစ်သူသခင်ဤကုသိုလ်တော်အကျိုးဆက်ကိုထောက်တော်မူ၍ကျူးလွန်ပြီးသောအပြစ်တို့၏ခွင့်ချမ်းသာကို၎င်းယခုဘဝ၌ကိုရောဤယေရှုတော်ကို၎င်းကိုရောဤပြည့်ညတ်တော်တို့ကိုစောင့်ထိန်မာမူနောင်ဘဝ၌သာဝရချမ်းသာကိုရပါမည်အကြောင်းကျွန်ုပ်တောင်းတမျှော်လင့်ခြင်းရှိပါသည်အာမင်ချစ်လေးမြတ်ချင်းမြစ်တာ။အိုမြတ်စွာဘုရားသခင်ကိုရောသည်အတိုင်းမသိကောင်းမြတ်တော်မူ၍ဂုဏ်တော်အပေါင်းတို့နှင့်ပြည့်စုံတော်မူသောကြောင့်နှလုံးအကျွင့်မဲ့ကိုရောကိုအရာခတ်သိမ်းတို့ထက်ချစ်ခင်မြတ်နိုးခြင်းရှိပါသည်။သူတစ်ပါးကိုလည်းကိုရော၏ရွှေမျက်နာတော်ကိုထောက်တော်မူ၍ကိုရှင်တကယ်သို့ချစ်ခင်မြတ်နိုးခြင်းရှိပါသည်။အာမင်။ဘုရားရှင်၏ပြည့်ညတ်တော်သည်ဆယ်ပါးသည်ဖျားတဆူဖြင့်မိသည့်အရာတတဝါကိုဖျားမနှင့်ကိုးကွယ်ခြင်းမပြုလင်ဖျားရှင်၏နာမတော်ကိုမယိုမတည်သုံးဆောင်ခြင်းမပြုလင်ဖျားရှင်၏တည်င်းပွဲနေတို့ကိုစောင့်လောမိဘတို့အားယိုသေးခြင်းကိုပြုလောလူ၏အသက်ကိုတပ်ပုတ်ခြင်းကိုမပြုနှင့်ကမ္မဂုံမူ၌ကျူးလွန်ခြင်းကိုမပြုနှင်သူ၏ပြည့်စည်ဥစ္စာကိုခိုးယူခြင်းမပြုနှင်မုသာတတိခံခြင်းကိုမပြုနှင်သူ၏သားများကိုတက်ဆွမ်းခြင်းမရှိစေနှင်သူ၏ပြည့်စည်ဥစ္စာကိုလိုချင်သောလောဘစိတ်မရှိစေနှင်အသင်းတော်၏ကျင့်ဝတ်တော်သည်၆ပါးသည်တနင်္ဂနွေနေ့နေ့ဘာသာဝတ်တရားပွဲနေ့တို့၌မိစားတရားတော်မြတ်ကို나ယူကုန်လောတနေ့လျင်အ ਨੇ ဆုံးတစ်ကြိမ်အာဘဖြေကုန်လောပါစကာပွဲကာလ၌ကိုရောမြတ်ကိုပင့်ယူကုန်လောဝါရှောင်ခြင်းနှင့်အသားရှောင်ခြင်းပြုရမည်နေ့တို့ကိုစောင့်လောယဟန်တန်ဃာတော်တို့အားထောက်ပံ့ကူညီခြင်းကိုပြုလောလက်ထက်ထိမ်းများခြင်းပွဲမှုမပြုအပ်သည့်ကာလနေတို့၌ရှောင်ကုန်လောကိုဆောင်တကြားအားပြုအပ်သည့်မေတ္တာဘုရားရှင်ကအမိန့်တော်ရှိ၍အကျွန်ုပ်ကိုဆောင်တော်တကြားကျွန်ုပ်အားနှိညာမပြတ်ဆုံးမသွန်သင်ကြည်ရှုဆောင်မတော်မူပါအာမင်အန်ဂျေလုစ်မေတ္တာကောင်းကင်ဘုံ၏ဘုရင်မပျော်မွေ့ရှင်လန်းခြင်းရှိပါလောအာလေလုယာအကြောင်းမူကားသခင်မပွေပိုင်တော်မူသောအရှင်သည်အာလေလုယာမိန်တော်မူသည့်အတိုင်းရှင်မြန်တော်မူပြီးအာလေလုယာဖျားရှင်ကိုကျွန်ုပ်တို့အဖို့ငါဆုတောင်းတော်မူပါအာလေလုယာကညာမာရိယာဝမ်းမြောက်ရှင်လန်းခြင်းရှိပါလောအာလေလုယာ
Jamuga, the candy, a hoe, a man, shimmy, a movie, alleluia. So down, Jaso. Genodo, the camp, chidomudo, Yesu Christu e, shimmy, tamyo domu, jimpin. Lu aboundu a, wanta, wamyao, sidomudo, o pia, the king. Daro e mero, dilashi, maria e, saumaro, mujin, apin. Tawara, a de e, chana, wamyao, yado. ยอดไถ่จาบามีอาจารย์เยซูทิคิงโกอมีปิ่วยด้อมชอบจาบาดีอาเมนคมีรอตารอตันชินอวินยนออีนามรอเมญนีอาเมน